အဲ့လိုမျိုးဖီဖီနောက်ပဲလိုက်ဖြစ်တယ်ဟိုလိုမန္တလေးဆိုလည်းနှစ်ပေါင်းများစွာဖီဖီမန္တလေးမှာတချင်ဆိုရင်ဖြိုပြရပါတော့ဆိုတော့မန္တလေးသွားရဲမန္တန်နဲ့ဟိုတယ်မန္တန်နဲ့ဟိုတယ်ဒါပဲပေါ့အဲ့လိုမျိုးပေါ့ဆိုတော့အဲ့လိုတခါမှတော့တခြားလိုမျိုးငငယ်ရောပေါ့နော်မကြုံခဲ့ရတချင်တချင်းကပိုင်းအောင်တော့အမှန်တိုင်းပြောရရင်အဲ့လိုဟိုတချင်းကြီးပေါ့နော်တကယ်ကမှကနေဝင်တချင်းနေကြပိုင
ဟိုတခုခုဖြစ်သွားမှာလဲဆိုရယ်ပေါ့နော်ဆိုတော့ဒီတိုင်းလေးပဲခံစားဖြစ်ပါရဲ့ အဲ့လိုမျိုးဖိဖိနောက်ပဲလိုက်ဖြစ်တယ်ဘို့လိုမန္တလေးဆိုလဲနှစ်ပေါင်းများစွာဖိဖိမန္တလေးမှာတကြံဆိုရင်ငငယ်ရောဆိုရင်ဖိဖိဆိုရဲမန္တကိုလိုက်တယ်ရေကစားတယ်ဆင်ပေါ်မှာပဲပေါ့နော်ကားနဲ့တော့တစ်ခါမပေါ်ရမှာလို့မျိုးရှောက်မလဲဘူးပေါ့နော်ရေပတ်ခံထွက်တာမျိုးအခုမှတေချာစဉ်းစားမိရောမပြောမှာဒီနှစ်တွင်လဲကြုံရမှာလဲတန်တာလဲဒီချိန်ကတော့ပန်းပွင့်တဲ့တပြည့်ရနေဘူးပါ ကျန်တဲ့ချင်းကဘိုင်းအောင်တော့အမှန်တိုင်းပြောရရင်အဲ့လိုဟိုတချင်းကြီးပေါ့နော်တကယ်ကိုမှကနဝင်တချင်းနေကြဘိုင်းအောင်ဆိုဖို့ကြတော့မဝင့်ရဲဘူးပေါ့နော်နှစ်မျိုးလဲနှစ်မျိုးရဲ့ကိုဆိုလို့လေအဲ့လိုဆိုအဲ့လိုဘယ်လိုခေါ်မလဲအဲခံစားရတာတော့အရင်ကြိုက်တယ်ဒါပေမဲ့ကိုပြန်ဆိုခဲ့ခါကျရင်ဟိုတစ်ခုခုဖြစ်သွားမှလဲဆိုရယ်ပေါ့နော်ဆိုတော့ဒီတိုင်းလေးပဲခံစားဖြစ်ပါရဲ့ဟ
ဒီနေ့ကျွန်တော်တို့ရဲ့ဆိုရှယ်ရှိုးပွဲမှာတော့အဲ့လိုပန်းတက်ပေးတာတို့ပါတော့လုတ်လေးရှိတယ်ဟုတ်အပန်းရောက်အနေနဲ့ကတော့ပန်းရောက်ကိုကျလို့ဝေဖန်ပေးအရာတွေအားလုံးကိုပန်းရောက်တကယ်လက်ခံပါတယ်ကျရှုသူတွေရဲ့ဒါက ရိုက်ဖြစ်တယ်ပေါ့နော်သူဒါစိတ်ဓာတ်ရှိမဲမစိတ်ဓာတ်ရှိမဲဒါကျရှုသူတွေကဒါသူတို့ရဲ့ကန်စားချက်တိုင်းထုတ်ပြောတာဒီဒါသူတို့မှတ်မှာရေဆိုတော့ဘယ်ရောက်နေနေဘယ်ရောက်ချစ်လို့ဒီရဘယ်ရောက်မစိုးပေါ့နော်ပြင်စီခြင်းနဲ့အချက်လေးကြိုးစားစီခြင်းနဲ့အချက်လေးရှင်ဘယ်ရောက်တာတွေကိုအသိမှတ်သားထားပါတယ်ပြီးတော့ဟိုအမြင်ဆက်ပြီးတော့ဘယ်ဟိုဒီနေ့ထပ်မနေ့ပြန်ပေါ့နော်ကိုကောင
so basu payang lo kham le atwe chong ne amai ya twa ye a chain ya yin naw ma payang ni ne payang chin naw be raw ma payang tin yu ya mae ya ri ya yin naw a le mye pyo mu ba ya twa ma phaw paw no a mye le la ni ya mae mye le wan sa phi ni ya mae ko kaung ta chat kaung ko chou sa ni ya mae lo khan yi ba ye a so bai phi phi a ka bae phi phi yau shin mae phi phi paw no so raw ha okay paw အဲ့တော့ဘယ်အောင်အများကြီးမပြောတတ်ဘူးပေါ့နော်အဲဒါမဲ့ဟိုဘယ်အောင်ပြောတယ်လို့ပေါ့ဥမာလိပ်ပြာရယ်ယမင်းရယ်မိုးရယ်ဗီးရယ်ဆိုဟိုကွာရယ်ပေါ့နော်ဇက်ကောင်လေးတွေကဘယ်အောင်ကကြတော့ဟိုသူ့ဇက်ကောင်အလိုက်ဇက်ညွန်အလိုက်
ဒီစက်ကောင်လေးကကလေးဆိုင်ရာရယ်ဆိုရင်ဒီစက်ကောင်ပိုင်းအောင်ကလေးဆိုင်နဲ့ပုံစံလေးပဲပိုင်းအောင်တက်စွမ်းတလောက်ပေါ့နော်ပိုင်းအောင်ဖို့ဖို့ပြရတယ်ဟိုအဲ့ဒါကိုအိုက်ကာရက်တာအဲ့လိုအပရိုချ်လုပ်တယ်ပေါ့နော်ဥမာလေးပြတော့ဆိုရင်အရင်ကမှတည်ငြိမ်ရင်းချက်တယ်ပေါ့နော်ဆိုတော့လို့စကားပြောရင်လည်းအဲ့လိုဖြစ်ဖြစ်လေးပဲပေါ့နော်အရင်မင်းဆိုလဲချစ်ဖို့ရကောင်နဲ့ပိုင်း
no v cha ro v ya cha ro khle yan san ne pyo emotional ayan phit de tuku so ngo me yu yan ngo me pye cha cha yi ga mong ne le chot la le ya ka cha tai mi yi twa me a pa yan ne atu twe teu saung ne sat kaung le ya no pyo v ya le ngo lai yi lai ngo lai yi lai bo no bu lo le le ma ti be di kaung ma le ya so a lo me bo no tu cha ayan o sait khan sa lwe ye yu pye a lo de de saka pyo de naw pyo a lo bo no ayan khle san ne bo no so da ga pa yan o na le de lo le pa yan sat lan sat nyu a ya pa yan the character le approach lo care ဖြစ်တယ်ဒီ character မှာမဟုတ်အပန်းအောင်ရိုက်ကူးခဲ့ဘူးတဲ့ character အနည်းစုပဲရှိရပေါ့နော်ဒါတွေအားလုံးနဲ့ပန်းအောင်နားလဲတလူလေးပဲပန်းအောင်ကြိုတင်ပြင်ဆင်ပြီးတော့ဒီ character တွေကိုသိဥပေါ်ခဲ့တာဖြစ်တယ်ဆိုတော့ဟုတ်အခုပန်းအောင်ဒါနောက်ရိုက်မယ့်ဒီယောက်ျားကြီးကနေမှဆိုလဲဒီ character လေးကိုပန်းအောင်အများကြီးဟိုတစ်ခြားဒါပန်းအောင်ပြင်ဆင်ရမယ်လို့မြင်ပါတယ်ဟုတ်ကဲ့အမှန်တိုင်းပြောရရင်ပန်းအောင်ဒါဟို blessing လို့ပြောအောင်လားပေါ့နော်ဘယောင်အနေနဲ့ဘလို့မဟို I don't mind ပေါ့နော်ဘယောင်အမှန်တမ်းပြောရင်ဘယောင်အနေနဲ့ဟိုဘလို့မဟိုဘလို့ comment စိတ်ဆူခြင်းပါညာမရှိဘူးပေါ့နော်ဟိုဘယောင်ဆန္ဒပြောသလိုပဲအဲကိုတွက်အကောင်းစိတ်ခြင်းလို့ဝေဖန်ပေးရဲ့အရာဆိုဘယောင်လက်ခံနေအပေရပါဖြစ်ဖြစ်ပေါ့နော်အဲဆိုဘိုင်းတိမဆောင်မိုင်းဘာဖြစ်ဖြစ်ဖြစ်ဘယောင်နားလေပါလေလက်ခံပါလေပြီးတော့တယောက်နဲ့တယောက်ကလည်းဟိုကြိုက်ခွင့်မကြိုက်ခွင့်ဆိုတာလည်းအားလုံးမှာရှိရလေနော်ဒါအားလုံးရဲ့ right best friend ဟာသိဆိုဘူးရပေါ့ဘယောင်စိတ်ဆိုးရင်လည်းအပြင်ကဘယောင်ချေဟာစိတ်ဆိုးရင်အာစိတ်ဆိုးရင်ဘယောင်လားမပြောတတ်ဘူးတော့တစ်ခါလေကြရင်တော့လို့အတန်မာတော့တစ်ခါလေကြရင်တော့လည်းဘာမှသိမပြောတော့ဘယောင်အဲ့လိုမျိုးတော့အာအဲ့လိုရတော့ဘယောင်အဲ့လိုမေးမပြောတတ်ဘူးပေါ့နော်ကိုယ့်ကိုယ်ကြအဲ့လိုတခြားတယောက်မေးရင်တော့ဘူးပြောတတ်တယ်ဟုတ်အဲတိတ်တော့မပြောတတ်ဘူးဘယောင်ကအဲ့လိုလीအအဲ့လိုအိမ်မှာဆိုလဲမိသားစုနဲ့ဆိုမိမိတို့တည်ရဲ့အဲ့လိုမျိုးဘယောင်ဘဝမှာစိတ်ကောက်တယ်ဆိုတာမရှိဘူးပေါ့နော်အဲ့လိုမျိုးမိသားစုနဲ့အဲ့လိုစိတ်ကောက်တာပဲဖြစ်ဖြစ်ညီမလေးနဲ့စိတ်ကောက်တာဒီဒီမမီနဲ့စိတ်ကောက်တာအဲ့လိုမျိုးမရှိဘူးပေါ့နော်ဆိုတော့ဟုတ်ဟုတ်ကဲပါအာ okay အားလုံးမန်ချာကမလေးညီမနှစ်တကူရောက်တော့မယ်ပေါ့နော်ဆိုတော့အားလုံးကျမကြီးကြိုက်ကြပါအားလုံးအေဂျင့်ဘေးကင်းပါစေလူစတောင်းပေးပါရှင်ကျေးဇူးများတင်ပါ